ကျမ်းမာရေးကောင်းသူတွေတောင်စေစုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သား100ခန့်အထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အစ်စ်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အစ်စ်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာမလာပြီးမှမတွေ့ဘူး။ခါမလဲ pride တော့မလုပ်ဘူးဆိုတော့လေ။ကို့ပုံစံလာတဲ့အချိန်မှာအရင်ပြော်သွားတယ်ပေါ့နော်။အိုက်ကတော့အရင်စိတ်ဝင်စားဖို့ကောင်းတယ်။ဘာလို့ဆိုဒီခေတ္တခါမှာပေါ့နော်ဒီဗမာသမိုင်းကိုလူရာဇဝင်ကားကြီးကိုလူအကုန်ကြခံဒီလိုကြီးကိုစနစ်တကျနဲ့ရိုက်ဖို့ဆိုတာအရန်ရှားသွားပြီပေါ့နော်အဲ့လိုကားထဲမှာကိုပါဝင်ခွင့်ရမယ်ဆိုတော့ဒါအတိုင်းမသိပေါ့နော်အရန်ပျော်တယ်ဟိုကိုအတွက်လောက်ခွင့်နေလဲအများကြီးရတဲ့အတွက်လဲအဥကျော်သူလဲဟိုအရန်ကျေးဇူးတင်တယ်ညီမလဲအိုက်ကားထဲမှာအများကြီးစူးစမ်းသွားပါမယ်ပြီးတော့တကယ်ယုံတင်လာလို့ရှင်လဲတကယ်ဟိုကြည်ရမယ်ဟိုကြည့်ရှုရဟိုနတ်မဲ့ကားမျိုးပေါ့နော်ပြီးတော့ကိုကဗုဒ္ဓဘာသာတရားဖြစ်တဲ့အတွက်ဗုဒ္ဓဘာသာနဲ့ပတ်သက်တာတွေလဲအများကြီးသိခွင့်ရမယ်ကားမျိုးဖြစ်တဲ့အတွက်အဲဟိုကတော့အခုတော့အရန်ပျော်ပြီးတော့စိတ်လှုပ်ရှားနေပါတယ်ဟုတ်ကဲ့သူတခါမှလည်းပြီးမှမတွေ့ဘူးတခါမှလည်း pride တော့မလုပ်ဘူးဆိုတော့လေကို့ဖုံးစလာတဲ့အချိန်မှာအရန်ပျော်သွားတယ်ပေါ့နော်အန်လန်းအန်အော်သွားတယ်ဥကျော်သူပါဆိုတော့စဉ်းစားလိုက်တော့ဟာ pride တိုင်းလုပ်နေဥကျော်သူလားဟောတခြားဥကျော်သူလားပေါ့နော်ကိုလည်းမသိဘူးဆိုတော့လေအဲပြီးမှလည်းစုံတာလည်းမရှိဘူးဆိုတော့အဲ့မှာဥကျော်သူကကိုပါဝင်ရမယ့်ဟာလေးကိုပြောတယ်သူကြိုက်ကူးမဲ့ပုံစံလေးကိုပြောတယ်အဲ့မှာအရန်ပျော်သွားပြီးတော့တစ်ခါပဲလက်ခံလိုက်ပြီးတော့စူးစမ်းပါမယ်ပေါ့နော်အဲ့လိုပဲပြောပြီးတစ်ခါပဲခုတွေ့ပြသေးရဲ့ရှင်ဟုတ်အဲ့အကမ်းမှာကာရက်တာကတော့တထေးသမီးအဲ့ဒီမျိုးကတထေးသမီးပေါ့နော်အဲ့ဒေါင်းကအကြီးကြီးဥကျော်သူအကြီးကြီးရဲ့ตาပေါ့အဲ့ကိုဒေါင်းနဲ့ကတော့ဒါသမီးကြီးသားတွေပေါ့နော်အဲ့အဲ့လိုမျိုးပေါ့ကာရက်တာလေးပါပဲကို့အခန်းကဏ္ဍကတော့ကိုနေရာလေးနဲ့ကိုရှိပေမဲ့လေအဓိကတော့ဒီသာသနာအတွက်ဗုဒ္ဓသာသနာတော်ရိုက်တဲ့ကားဆိုတော့အာကို့အတွက်လည်းဘယ်လိုပဲပါဝင်ရပါဝင်ရဟိုအရန်လဲတာဝန်ကြီးရဲ့အားလုံးတော်လည်းတာဝန်ကြီးရဲ့ဆိုတဲ့အတွက်ရှင်းခုံနေပါတယ်သူရောဟုတ်ဒီနှစ်ထဲမှာလည်းဘိုးကားရုံတင်မှုရှိပါတယ်ပြီးတော့17လပိုင်းမှာလည်းဥကျော်သူနဲ့ဟိုမိစ္ဆာဆိုတဲ့ရုပ်ရှင်ကားရိုက်ဖို့ရှိပါတယ်အဲ့ကြလို့ရှင်လည်းဟိုအများကြီးအားပေးပါမယ်ပြောချင်ပါတယ်ရှင်